Hello，大老马的，可以讲嘛？今天是一强大的，比如说人家那些，你到那个恁那同啊呀，炒菜放到空的，牛肉哈，或者呀，其实啊，我们，但是那边就可能也可能恁那同的生的可能，像那外，比如外来的也，加大不灵，比如外来的也加大不灵的，也是吧？的，因为不只是我你在炒股票，美国安的呢，股票太稳。Sakai dong yu, sakai yu, sakai dong yu, to da ban ye. Sakai yu, sakai dong yu, to da ban ye, kum ye ta wen. Na tu mi ta na mi gong, mi gong ara li ta na cha kum yong mi gong. Ma da na li ta cha kum yong mi gong bo na. Ao jin shi ba ha, pa ya ho ho ba da la, shi ba ya re, li ta na mi gong shi nga. Ao jin shi ba ha, pa ya ho ba da la, sa ro. Mi lo di ta ka mi ta ka, u zin, 那股民那对你讲的了不呢？他跟他这个白的那么看的，丑到不过的，干的不要，好了，俺也是吧，偏我们好吧，不如表你这下的，那民那对你讲的呢？大哥来不了都，没让他住吧的，那个没留人家住个，我们原来不住的家，受不了住啊，没人来都往那住吧的呢？不是那。第一，俺也是吧，培养好么好个，人没偏见。那人的苦表现，哎，咋他妈的个？不是那，后来吧咋的？问咋他妈的你呢？不阿吧是来是的，不阿不啦，不阿不啦，这里不啦，那里不啦，不阿不啦，这就是。不阿不，不阿不，这里不，那里不，不阿不。ไอ้บงอ่ะก็ตอนนั้นวุ่นยากดีกามาพัฒนากูตัวเล็กเนี่ยมาตะคุกคุกกันลงมาดูไม่ยากมีอย่างเนี่ยตัดดีบุตัดมาดีบุตัดตาวุ่นยากบุตัดดีบุตัดมาดีบุตาบ้านวุ่นยากบ้านตัดดีบ้านตัดมาดีบ้านตอนนั้นเป็นยังไงก็กามาพัฒนากูตัวเล็กเนี่ยมามีอย่างตัดมาดีนะวุ่นยากตัดมาถ้ากันมาทางอารุณะขามามีอย่างตะคุกคุกลงมาดูไม่ยากลงมาเนี่ยลอยขึ้นไม่ยากตรงแล้วก็那个乱七八糟的，有啥的？第二个包括啊，屋里人呢，他妈的，苦苦弄干里面是路线，苦苦弄干里面是哪个的乱七八糟的？第三呢，人家个那边老一个毛子拉孤独的，第我安尼是包不要好么好事啦？那边第个大问哦，人家弄干的是包是表现哪里啦？人家弄干不是路线，发皮的嘞，就个人家对的。sari pada itu lila itu pad. Tuh do sa pad dah sa lila dah sa ti yang lu tak ni ni. Abi pada, udah nak penjara penjara dia. Tapi apa jadi? Sila cuman. Penjara mana dah nak saya? Penjara dah bukan apa. Abi melu. Nah long je. Makan bu. Luar deh. Nada ku adui makan bu luar deh. Ku penjara dah so. Biro. Nah ku lalang mila kesal deh ku. Adui makan bu. Luar deh. Adui makan bu. ဖြစ်တဲ့နာတွေဖြစ်သွားမယ်နော်ယူဆမှားတွေဖြစ်သွားနိုင်တယ်အားလုံးဆိုတော့ဦးဇင်းတို့ဟိုအတွေ့ခေါင်းမယ်ပေါ့နော်ဥပမာဦးဇင်းတို့ဆိုရပါစို့ကိုလလမမီတဲ့ကိစ္စကိုမသိနိုင်တဲ့ကိစ္စဆိုတာမြေမောင်တောင်ကိုအမြင်ရအောင်စောက်ထဲမှာရေးထားလို့ဒါဒါဖျားဟောတာလို့မြေမောင်တောင်ကိုမြင်နေတာအဲမြေမောင်တောင်ဆိုတာမြင်မှမမြင်ရပဲဒီနေ့ကဘာကြီးမှာမြေမောင်တောင်မှမရှိပဲအဲ့တော့ကိုမမြင်ရဘူးဆိုတော့ကိုကဒေဝဆကုအပင်ကြီးမရှိလို့လေကိုမမြင်နိုင်လို့မမြင်ရမရှိလို့မမြင်ရတာမဟုတ်ဘူးတကယ်ကမမြင်နိုင်လို့မမြင်ရဒါကအဲ့ဒါဟိုရှောက်ပြီးတော့ကိုလက်လက်မမီပဲကိုဟိုမသိနိုင်တဲ့အရာကိုကိုမမြင်နိုင်တဲ့အရာကိုရှောက်ပြီးတော့အတွေးခေါင်ပြီးတော့မြင်လို့ဆိုတော့တကယ်ရှိမှာမဟုတ်ပါဘူးဒီလိုမျိုးအလွဲအချော်ယူဆလိုက်မယ်ဆိုလို့ရှိရင်ဘယ်တော့တောင်ဟိုဘေးတွေကဖြစ်သွားမှာတော့ဦးဇင်းတို့တွေ့ကြတယ်မြင်လို့တောင်နပတ်ကြပြီတော့မြတ်စွာဘုရားဟောထားတဲ့တရားတော်တွေကိုလည်းဟာဒါတွေကဟုတ်မှာဟုတ်ပါမလားယန္တနာသုံးပါးမှာတရားနော်တရားပေါ်တန်ကြားဝင်တာ။ဒါလို့တင်ရက်ပေါ်မှာမဟုတ်ဘူး။ဒီမြို့ပေါ်တောင်မှာရှိနေတာလားနတ်တွေတရားတွေအစရှိတဲ့စတုတာဝရင်းသားတွေစတုမာတွေနတ်တွေဒီနတ်တရားတော့တကယ်မှရှိမှရှိရလား။ဒါမှမဟုတ်ဒီနတ်တွေနဲ့ပတ်သက်တဲ့မြတ်စွာဘုရားဟောထားတဲ့ဒေဝတာတန်ရဲ့အစရှိတာတွေမှာလာတဲ့စတုမာတွေနဲ့မင်းကြီးလေးယောက်နဲ့ပတ်သက်ဟောတဲ့အာဒါရိယတုတ်တို့။နောက်ပြရတာဦးဇင်းတို့အဲဇာမင်းကြီးကိုဟောတာတက္ကပညာတုတ်တို့ဒီတုတ်တန်တွေရောတကယ်မှဟုတ်ရဲ့လားဩ
ဒီလိုမြေမို့တော်ကတန်တရားဝင်လာတဲ့ဆက်ပြီးတော့အတွေးခေါင်လိုက်မယ်ဆိုလို့ချင်ဘယ်လိုမတွေးတင်တာတွေမရောက်တင်တာတွေရောက်သွားမယ်ဆိုလို့ချင်ဒီတရားတော်တွေမှာယုံကြည်မှုတရားတွေကရောက်သွားပြီးတော့ဒီတရားကိုဟောရတဲ့ဘုရားရှင်ကရောတကယ်ဟုတ်ရဲ့လားတကယ်သက်ပင်မျိုးမြတ်စွာဘုရားဟုတ်ရဲ့လားဟောတန်တရားကနော်အဲ့ဒီကနေဆင့်ပွားပြီးတော့သွားလိုက်မယ်တခါတည်းဒီမြတ်စွာဘုရားဆင့်ရဲ့အဲစကားကိုလိုက်နာနေကြတယ်တရားတော်တိုင်းလက်ခံကျင့်သုံးနေကြတယ်တန်ဃာတွေရောတကယ်ပူဇော်ရအရိယတန်ဃာတွေဟုတ်ရဲ့လားတို့ရဏသုံးပါးပေါ်မှာမဖြစ်တဲ့နဲ့နော်ဂျုံမာမှုတွေတန်တရားတွေဂျုံချင်းမှုတတ်တာတရားတွေရော့ပါသွားပြီးတော့ဟိုရတဲ့ရထိုက်တဲ့ကုသိုလ်တွေမရတော့ပဲရတဲ့ရထိုက်တဲ့အကျိုးတွေမရတော့ပဲဖြစ်သွားနေတို့တရားတော်တွေကိုနှစ်ပါးပဲကိုလလမဖြစ်ပဲတွေးခြင်းတွေးအတွေးခေါင်ခြင်းအပြင်ပညာလုံးနဲ့ခေါ်တယ်နော်ဒါနော်ပညာလုံးတာပညာလုံးနဲ့ဆိုတော့အဲ့ဥစ္စာတော့မှန်မှန်ကန်ကန်သိတဲ့ပညာဆိုရင်လုံးရအကြောင်းမရှိဘူးနော်ပညာဆိုတာမှန်မှန်ကန်ကန်သိတာပညာလို့ခေါ်တယ်ဒါမှန်မှန်ကန်ကန်သိတာမဟုတ်ဘူးကိုသိတာတုဒ္ဓမယပညာပညာပါဥစ္စာတော့တုဒ္ဓမယပညာရှိတယ်နော်တုဒ္ဓမယပညာဆိုတာကြားနာတာကြားသိတာပညာပြောလို့ဒါကိုယ်တိုင်ဖတ်ရှုလို့သိတာဉာဏ်နဲ့ထုတ်ထွန်းသိတဲ့ပညာမဟုတ်ဘူးမှတ်ပညာဖို့ပညာကတော့ဒါဉာဏ်နဲ့ထုတ်ထွန်းသိတာမှားစရာအကြောင်းရှိဒီတုဒ္ဓမယပညာအပေါ်မှာအမိပြုတ်ပြီးတော့အတွေးမခေါင်ကြဘူးဥစဉ်ရအပြစ်ပေးလို့ရနော်ဒီနေ့ခေအတော်တွေးခေါင်တာတချို့ကနော်ဟိုဖျားမဟောတဲ့ကိစ္စကိုဖျားရှင်ဟောမထားဘူးထေရဝါဒပိဋကကျမ်းမှာကျမ်းစာတွေမှာမလာတဲ့ကိစ္စတွေကိုမလာဘူးလို့ပြောတာမယုံကြည်တာလက်မခံတာဥစဉ်မပြောလို့ဒီလိုမျိုးကိစ္စတွေကိုမမြင်နိုင်မသိနိုင်တဲ့ကိစ္စတွေမှာအတွေးခေါင်တာကတော့အတော်ကိုမှားရွံ့နေတယ်လို့ဥစဉ်ကပြောကြတယ်နော်အတော်မှားတယ်နော်တကယ်လို့ခဏဥစဉ်ပြောကြလို့ပေါ့နော်အဲ့ဒီမျိုးတွေကရှောက်တွေးလိုက်မယ်ဆိုလို့ချင်းဖျားရှင်ရတရားတော်နဲ့လက်ခံကျင့်သုံးနိုင်တဲ့တရားတွေကလက်ခံကျင့်သုံးခြင်းတရားရတယ်လက်ပြည့်ရင်းတော့မှဖြစ်တယ်လို့ဒီပုဂ္ဂိုလ်ကတရားအထုတ်မယ်ဆိုရင်တော့ဘယ်လိုမှတရားရမှာမဟုတ်ဘူး။ဒါကရဏသုံးပါးယုံမတန်တရားဖြစ်နေတယ်။အဲဒါတွေကိုတကယ်လက်ခံပြီးတော့ဟိုယုံယုံကြည်ကြည်အထုတ်ဖို့ဆိုတာဘယ်လိုမှသူမဖြစ်နိုင်တော့။အဲ့တော့သူ့မှာကုသိုလ်တွေဖြစ်နေတော့မဖြစ်တော့ဘဲနဲ့အကျိုးနဲ့ရတဲ့ဥစဉ်ပြောမဲ့တဘောနားရတော့တယ်ထင်ပါတယ်နော်။ဒါပညာလုံးတယ်လို့ခေါ်တယ်နော်။ပညာလုံးတယ်လို့ပြောရင်တော့မှခက်တယ်။တကယ်အမှန်ကိုသိတဲ့ပညာလုံးတာမဟုတ်တာအတွေ့ခေါင်းနေခေါ်တယ်ဒါ။ကိုသိတာသူ့တာမရပညာအမှီပြတော့သိခေါင်းနော်။ဒါတော့ဥစဉ်တို့တတ်တာတချို့ဘုရားဘာသာဝင်နေကြတော့ဥစဉ်တို့တရားတရားလွန်ကဲတာတရားတရားလွန်ကဲတာယုံကြည်မှုတရားတရားလွန်ကဲတာသူတို့ကဘုရားတရားတရားကလွန်ကဲနေတယ်လို့ဆိုတော့ပညာမပါအမှန်ကိုသိအောင်တရားရှင်ဟောတော်မူလားဟောတော်မမူဘူးလားတကယ်ဟုတ်သလားမဟုတ်သလားတို့လိမ့်လာတဲ့ဟိုပညာကမပါပဲတရားတရားကလွန်ကဲတဲ့ခါကျတော့လူလိမ့်အလိမ့်ဟန်အောင်ဆိုတာမယုံကြည်တဲ့နာတွေယုံကြည်တယ်မလုပ်တဲ့နာတွေလုပ်တယ်အကျိုးမရှိတာတွေလုပ်တယ်စောင့်တယ်ဒီလက်ချက်မှာကျွန်တော်ကအလဲချပေးဖျားနေတဲ့တိုင်းနဲ့ထားငကားဆိုတာတလိမ့်ဆောင်ကိုယ်ဝယ်ရမှပြီကိုယ်ဝယ်တာတွေဒါတွေဟာတတ်တာလွန်ခဲ့တဲ့ခေါ်တာတချို့ဘာဘာရဲ့အကြောင်းပြပြီးတော့ဟုတ်လားပုံရမ်းရမ်းပြောလိုက်ရင်တော့မကောင်းဘူးနော်ဥစဉ်စကလုံးရမ်းရမ်းဆိုတော့မတုံ့တော့ပါဘူးအဲ့ဒါဘာသာရေးအကြောင်းပြပြီးတော့ဘဝတခဏချမ်းသာရေးအတွက်အသုံးချနေတဲ့ဟိုကြီးပွားရေးချမ်းသာရေးအတွက်အသုံးချနေတဲ့ပုံကိုယ်တွေကလိန်ညာခြင်းကိုလည်းခံရဘာဖြစ်လို့ခံရတော့ဆိုတော့လိလာမှုသင်ကြားမှုပညာဘက်မှာအားနေပြီးတော့ယုံကြည်မှုတတ်တာတွေကလုံခဲ့တဲ့အခါကျတော့သိကြရမြင်ကြအကုန်ယုံပါတာဒါရီဟာတဲ့ပုဂ္ဂိုလ်တွေကကုသိုလ်ဖြစ်ဖို့များနိုင်ပြီလေအမှားကိုယုံကြည်ကိုယ်ကလက္ခဏာမျိုးလဲဖြစ်သွားနိုင်တယ်ဆိုရင်ကလူလိန်ခံရနိုင်တယ်ဒါရီကလုံတယ်အဲကြတော့ဥစဉ်ပြောလို့ရတာဒီကာမောသရကုသိုလ်ရမှာတတ်တာပညာပြီးညှတနေဖို့လိုတယ်အတွေးမခေါင်ပါနဲ့ဥစဉ်ပြောနေတယ်နော်အတွေးမခေါင်ပါနဲ့ဟုတ်လားဦးဇင်းတို့ဒီအောင်ကြီးစစ်ပွားကိုဟိုဖျားဟောမဟုတ်ပါဘူးလို့ယူဆတဲ့ပုံကိုယ်တွေကိုဦးဇင်းတိုက်ခိုက်တာမဟုတ်ဝေဖန်တာမဟုတ်ဘူးတော့ဒါအတိပြည့်တာဦးဇင်းရဲ့အမြင်ဦးဇင်းရဲ့အတွေ့နော်ဖျားရှင်ရဲ့ဒေသနာတော်တွေနှိုင်းရှင်ပြီးတော့ဦးဇင်းရဲ့အတွေ့ဦးဇင်းရဲ့အမြင်ကဒါအကြံပေးခြင်းလည်းဖြစ်ပါတယ်ပေါ့နော်အဲ့ဒါတော့ဦးဇင်းရဲ့မြတ်စွာဘုရားကပါဠိတော်မှာမလာဘူးဆိုတာလည်းဖျားဟောမဟုတ်ဘူးလို့ပြောလို့မရဘူးနော်ဦးဇင်းရဲ့မြတ်စွာဘုရားမှာဘုရားကိစ္စ၅ပါးဆိုတာရှိတယ်နော်ဘုရားကိစ္စ၅ပါးဒါလေးဥစဉ်ကြည့်လို့ပဲပြောပြတယ်။ညစွာဖရာကမနေ့စောစောမာကရုဏာသမဘက်ကထားတဲ့ခါမှာဘယ်သူတော်ဘာတို့ကြဲရမလဲပြောတာကြည့်တယ်။ကြည့်ပြီးတော့ညစွာဖရာကဆုံးလိုက်ချင်းရောက်ပြီဆိုတာနဲ့တခါတည်းအဲတဘာတည်းသွားပြီးတော့ချေချွဆုံးပါမယ်သတော်ဘာဝိနည်းရတယ်ရှိလို့ကျင်တဘာတည်းကြွသွားပြီးတော့ချေချွဆုံးပါတခါတည်းတရားတွေဘာတွေဟောဆုံးလိုက်ကြွရင်ပေါ့နော်။ဒါကြလို့ချေချွဆုံးပါကြတာသတော်ဘာဝိနည်းရတဲ့အထူးမရှိဘူးဆိုလို့ရှင်တန်ဃာတင်းနဲ့အတူဆုံးလိုက်ကြွရတယ်ဗျာ။အဲ့ဒါအမှုရာကဘလို့ဟုတ်လားကြီးညိုကြည့်ပါဦးနော်ကြီးညိုဝယ်ဖြစ်အောင်ဦးနော်ပြောကြည့်ပါနော်အဲကြတော့တန်ဃာရောရှင်မြတ်တွေကဆုံးလာခြင်းရောက်ပြီဆိုဖျားရှင်ကိုရမြတ်ကြီးကကနာကိုရိတိုက်ပောင်းဝင်ကြမှာနေနေကြတာအဲဒါကတန်ဃာတွေနဲ့
送上专门的混比的串来了啊，就抓紧。得了送上你单的要没少些，他就要让我们路啊，木木拉布收了钱，那当然是没得的。别人现在干那个路带的，我来也来嘞，不少比的，弟弟送上抓到家的。他了送上抓到，别人过来哈，哈里面的娃的都被带去送上抓到了的，是的，就在那里，喏，我偷偷讲讲的在哪里嘛，对呀嘛，喏，你还有别的娃嘞，你还有呢？真的，我本身个大家个不拿的，喏，那不晓得。เออ Badan di mana? Puri pada kisah, besar pada kisah, puri maya maya kisah, besi maya maya kisah, besi maya maya kisah tu biasanya dongan tu. Pura kisah ngah, apa sih? Tak cincin yang aku lupa ni lah mana puno. Semua sahmi siapa? Semua sahmi nampai. Nyewu ya, nyele ya, mudau ya. Beni dia macam ni, nyewu ya, tangkau ya, mana mule, mudau ya. Tiada dongcing, aku nak keluar jamah mana? Ajar, apa jaga? Mana kan songsai ini, songkan songsai ini dia hal eh, dia hal bilamnya sahaja yang kurumnya, songkai sah bilah kamera, nangaromnya, songkai sah bili dengan pelajaran kurumnya kan, karena kuri dah doa sih, karena kuri berahu mah pelajar, nangarai songkai sah bilah disang, apa sih jamnya sahaja sang ni jenis lor, nangarai sih jadi songkai sah bili bili sekarang ni, pelajaran sih awal labir siwe jadi, siwe bilah, ada dulu arun nak kamera ni aja, no, pelajar usah jadi, jadi nabi kamera jangan bili, ada bili nabi, saya dah dia lor dia hal bilah pelajar, nangarai itu lagi. Anak saya ada di pelajaran kurungnya tanawan, pelajar apa dia? Ni dah ya, ni dah ya, jema di. Nih berdasar mana dia dah disuruh lelah. Orang yang ni, ini dah ni dah ya, dah beri apa mana bawa ni asal berdasar sahaja dari dengar. Kalau ni sahaja dia dengar itu hal. Kalau begini sahaja kita kena jenis ni, jenis ni ayam hulu. Kena ni begini sahaja liar. Kena begini memu ibuang. Tapi nak ni sahaja songan juga dia dia beri hal. Hari ni sahaja pelajaran kurungnya kah? Ni jenis mana? Yang soni baru lawan soni baru ikat, anudan ni baru lawan ada ramai yang ni lain ni ke madu ada yang nana. Aikah dia ni dia kata, adun dia nana resurah kata, dua ni aja mana rumah ni aku no, dia ni dia awe, no dia ni aku ni dia awe naja no. Apa ni resurah, ni aja ni urat khabe diri no, aja ni urat ni ada ramai ikat, adun ni ben nalu jara. Aja raduoga, mana kena son dua, son kedua, son lawan ni, aja ni kena jaro, pelawan jauh no gula biru ada yang naja, ni aja ada luar ramai guna ke mana, ada yang hoi. Dia lagi dah, lekan dia lah beri ada usaha nampak sih, bukan? Dia naik kunci nak kerja macam ni. Jadi istilahnya, jangan sok sok jangan kurang jaga. Dikata dia di bawah, arah mana dia tu? Nah, cawan itu ni lewung mocho, kapi mahu, nampak kapi mahu, arah mana dia tu? Dia mana yang kah? Mah, apa jangan kurang jaga? Johnson, di dalam sari, lele jual sih dia, bukan? Lele jual sih dia sebab tengah rasa ni dia bukan jangan nori, ah, sejajar langsung ah. Jadi kalau usaha cawan ni macam ni, ini lagi ni ada sih, mau mau mana ni dia? Lah, orang yang jangan ni mahu dah mula berada orang dengan penyimpanan wanita, orang yang mahu dah, saya orang penyimpanan wanita ada mesti ada, na. Kalau kan, saya kalau macam cara jauh negara ni, aku mesti naik apa sih ni, macam apa ya? Aduh, mana dia, na. Jauh sendiri tu sahaja, jauh pihak ni lelai, jauh siom, apa tu lelai, betul. Perasaan yang orang ni ni, pihak yang kurang macam ni nak kah, orang ada orang ni pihak yang kurang macam ni nak mula, so biro apa tu lelai, biro ada dia apa sih, boleh biro ada sih macam tu. Yang ada orang ni dia ada orang yang hotan, jauh lah orang tu dah ni macam ni, na. Siang aku lah macam apa ya? Aduh. จ้องเส้นเดือดสารีจ้วงเนี่ยเป็นพยานหัวนั่นคือภาษีเรื่องสุดหรอปัจจัยเราเช่นเนี่ยอากุตุบมาเจ้าสารีเด็กบุรุษเนี่ยยานีเนี่ยแหละปัจจัยเนี่ยพยานยืนตัวเนี่ยพยานดีตัวมือสุดอะไรจะเอาหัวบุรุษมาเล่าเสร็จดอกอาทิตย์เขาปัญญาเสียอันนี้มันเราเรื่องกิจการเลยอุตโนอุมาบิวอะไรนี่ดีนะเป็นอะไรที่เขาบุมานางอารมณ์เสียดีกันที่นี่จะเรื่องเช่นเนี่ยกูหุบจะดีบีบจะทะเลาะกันอะไรมีมีอะไรบาลุบจะทะเลาะกันสุดหรอที่เขาปัญญาแล้วเนาะที่เรื่
ังยังเด็กตั้งอารมณ์สิ่งเดียร์เดียร์ทันเชิงกันเนี่ยวิ่งคนละวะนะเนี่ยวิ่งจะเนี่ยช่องไหนคนไหนเส้นไหนกูไหนเดาลูกบอลเลยนะอะไรช่องไหนคนไหนเส้นไหนกูไหนอะไรมึงจะมาถ้าใครตั้งอารมณ์สิ่งเดียร์อดีตที่ยาทำมาอีกนั่นเองไม่ชอบเด้งเนี่ยตั้งอารมณ์เนี่ยเด้งเลี้ยงอะไรเดียร์อะไรห้องนะจ้องเนี่ยมาจะตั้งอารมณ์อาจจะมีเรื่องอะไรมาเรียนมีจิตมาหน้าหน้าอยู่เลยมีอะไรไปด้วยอันนั้นต้องสิ่งจ้องมาเนี่ยเป็นเนี่ยอุบัติการีรู้อันนี้เป็นอะไรมาเรียนรู้ดูเรื่องนั้นหน้าหน้าบุญเนาะเด็กก็ตั้งอารมณ์ดีกว่าเป็นเนี่ยมึงจะเรียกว่าเนี่ยตอนนี้มึงจะเราไปได้ดังการเราเช่นเดียร์พิจารณาเดียร์อะไรบ้างนะอาจจะมีเดียร์อะไรนั่นเนี่ยเพื่อความวิโรธว่าวิสุรเชนแต่ช่วยเลยไปเดียร์คนอ่ะพวกมันจะอารมณ์เด่นในสัตว์เดียร์เดียร์อ่ะทุกแต่ช่วยเลยไป
ဘုရားရှင်တန်ခါတဲ့တချို့လည်းကျင်းဆက်ကြတယ်အဲ့ကြတယ်ပေါ့နော်တချို့တန်ခါတော်တွေလည်းနေသိစီထူရင်ထောင်ပြီးဘာဝနာကပ္ပံအထောက်ပြီးတော့သတိနဲ့နေကြတယ်တချို့ဆရာရှင်တွေလည်းတမာပဝင်စားပြီးတော့ချမ်းသာသာနေတော်မူကြတယ်ဒီအဲ့လိုတန်ခါတော်ရှင်တွေဆုတ်သွားပြီဆိုတာနဲ့ဖဲခွာသွားပြီဆိုတာနဲ့မြတ်စွာဘုရားရှင်ကိုယ်တော်မျက်စိဘယ်သူတွေလာတယ်နတ်တွေဖြစ်ပါတယ်ခါတော့မအောင်လို့ထင်ရှားအောင်ပြောမယ်ဆိုရင်မင်္ဂလာတုတ်တာကြည့်ပါခါတန်ခါရခါမှာနတ်တွေတရားတွေဖျားစီလာပြီးတရားနာကြတယ်စာမှာထင်ရှားနာပါမယ်နော်အတူတူကလူတွေနဲ့ရောဘုရားတရားမနာချင်ဘူး။ဘာဖြစ်လို့ဆိုတော့လူအနတ်ကိုတော့သိမခံနိုင်။နော်လူခန္ဓာကိုယ်နဲ့အနတ်အတ္တနဲ့သူတို့ခန္ဓာကိုယ်နဲ့မတူဘူး။အဲ့တော့သူတို့ကလူကြီးတိုက်တဲ့အချိန်လူတွေအိတ်တဲ့အချိန်လူတွေဖဲခွာသွားတဲ့အချိန်မှာဘုရားစီလာပြီးတရားနာကြ။အမျိုးသားဘုရားနတ်တွေပြန်ပါလေဟော။အဲ့ဟောလိုက်တဲ့တရားဝဲကတခါတည်းဟောလိုက်တာညလည်ရန်တကောင်ရန်ကနေပြီးတော့ဥစ္စာ၄နာရီလောက်ထိတာရောက်တယ်ဆိုရပါမယ်။၄နာရီရနေတာဥစ္စာတော့နောက်ပိုင်း၂နာရီ၄နာရီနဲ့၅နာရီ၁နာရီ၅နာရီ၆နာရီ၁နာရီအဲ့၂နာရီအတွင်းကိုမြတ်စွာဘုရားမိနစ်၁၂၀လောက်ရှိတဲ့အဲ့ဝန်းကျင်ကိုလေသုံးပိုင်းပိုင်းပြီးတော့ဘုရားကအလုပ်လုပ်ပါတယ်ပထမတစ်ပိုင်းကိုမြတ်စွာဘုရားကနင်းဝူရကနေစပြီးတော့ဟာထိုင်ပြီးတော့တရားဟောတာဆိုတော့ထိုင်ရအင်္ဂလာများထိုင်ရအိရိယာပုကအလုံးများတယ်ဘုရားကဒီလိုမြတ်စွာဘုရားအိရိယာပထမမျှတအောင်ဆိုပြီးတော့တမာပတ်ဝင်စားပြီးတော့စင်မလွတ်စေပဲနဲ့မြတ်စွာဘုရားကစဉ်ညာကြွတာလမ်းလျှောက်တယ်ပေါ့လူလူပြောနေနော်ဒါမိနစ်40အလယ်ပိုင်းမိနစ်40နဲ့ဥဆုံးတမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကအိုးတနေ့လုံးဘုရားရှင်ကိုယ်တော်မြတ်ကနေ့လယ်ခင်းလေးခန္ဓာလေးတင်းဆက်လိုက်တာလွဲ့လို့မနာရတဲ့အတွက်ကြောင့်မြတ်စွာဘုရားဟာခန္ဓာကိုယ်အပင်ပန်းညင်ကြောက်စီချင်းကဘုရားကလူလို့မောဟနဲ့အိတ်တာမဟုတ်တော့တတိလည်းလုံးမဲ့ဘူးဩထဏတင်ညာမနတိကရိတ်တော်ပြန်ထအောင်မယ်ဆိုတော့တတိအများရရှိတယ်ဘုရားကတခါရမြတ်စွာဘုရားကခဏနှစ်ယောင်းဆက်ပြီးတော့နားနေတယ်လေစေနောက်ဆုံးမိနစ်လေးအဲ့တမာပတ်ကလည်းမြတ်စွာဘုရားထားကိုလည်းတုတ်တင်ပြီးပြီဆိုတော့ဘုရားကမဟာကရုဏာတမာပတ်ဝင်သွားတယ်မဟာကရုဏာတမာပတ်ဆိုတာကတော့ကမမြင်ပြောရရင်ဒီကနေ့ငါဘုရားဘုစုကိုတရားဟောရမယ်ဘေဒရဝါတွေကိုချွတ်ချွတ်ဆုံးမရမလဲဆိုတော့ဘုရားရှင်ကိုယ်တော်မြတ်မဟာကရုဏာညာတော်နဲ့ကြည့်တော့စဉ်းစားကြည့်လိုက်ဆိုရင်ဥစ္စလုံးမြတ်စွာဘုရားရဲ့တရားနားစင်ဟာဟိုဘယ်လိုပြောမလဲလျှောင်းပြီးနောက်တဲ့အချိန်ကတနင်္လာတော့ရှိမှာမဟုတ်ဘူးเนาะတကယ်အကုန်လုံးစုစုပေါင်းဆိုရင်ဥစ္စလုံးမြတ်စွာဘုရားရဲ့တနေ့တာလုပ်ငန်းထဲမှာ20လရှိတယ်မှာမြတ်စွာဘုရားကနိုင်20လောက်ကိုအ ਨੇ ဆုံးအလုပ်လုပ်တဲ့သဘောရှိနေနိုင်20လောက်ကိုဥစ္စလုံးဟိုတရားတွေဟောနေတဲ့သဘောရှိတယ်เนาะအဲ့တော့ဒီလောက်ဟောနေတဲ့တရားတော်တွေကိုဥစ္စလုံးပြိဋကသုံးပုံမှာမှတ်တမ်းတင်မယ်ဆိုလို့ရှိရင်ပြိဋကသုံးပုံပဲလောက်မလဲเนาะဥစ္စလုံးလူတယောက်တနေ့တာပြောစွာလုပ်သွားလုပ်သွားသမျှတွေဆိုစောက်တဲ့ချရင်းနေမယ်ဆိုလို့ရှိရင်အဲ့ဒါဘယ်နည်းမလဲเนาะလူတယောက်ကဟိုတရက်ကိုဟိုစနောဟလာတရက်လောက်တော့ဆိုမပြောတရက်ဟိုတရက်မပြောတမန်တော်ခင်းလောက်တဲ့ကိစ္စတော့မသူပြောသမျှလောက်သမျှတော့အကုန်လုံးမှတ်တမ်းတင်ထားပါရခဲ့တာကနော်အဲ့တရက်လောက်သမျှနှစ်ရက်လောက်သမျှလားတစ်နှစ်လောက်တစ်နှစ်လောက်သမျှလောက်မှတ်တမ်းတင်မှုတော့မှမလွယ်ဘူးအဲ့တော့မြတ်စွာဘုရားဆရာတရားတော်တွေကိုမှတ်တမ်းတင်ထားတယ်ပြိတ္တသုံးပုံမှာထားရှိတယ်ဆိုတာကဒါကအကျဉ်းချုံးပြီးတော့နောင်ရှင်နာမထေမြတ်စီစဉ်ထားတဲ့အတိုင်းအာရုံစမြတ်တဲ့ဆင်ဆက်ဆောင်ရွက်တဲ့နေ့အတိုင်းဒါမှတ်တမ်းတင်ထားတဲ့သဘောပဲအဲ့ကြတော့ပါဠိတော်မှာမလာဘူးဆိုတာနဲ့ပဲဘုရားဟောမဟုတ်ဘူးလို့ဥစ္စလုံးပယ်ချလိုက်လို့မရဘူးเนาะပါဠိတော်မှာမလာသည့်တန်အောင်ဇန္နာစဉ်ရက်တွေเนาะအဲ့တော့ဖွင့်ဆိုရတဲ့ဒါကရာဇန်တွေဒီဥစ္စလုံးအောင်ရစ်စပါဘုရားဟောမဟုတ်တဲ့ပြဿနာကအဲ့ဒီကဆင်းသက်လာတာเนาะဥစ္စလုံးလည်းမြင်မှာတွေ့ပါတယ်ဘယ်လိုဥစ္စလုံးမြင်တွေ့သလဲဆိုတော့တချို့အဲ့လိုပြောနေတာလည်းဥစ္စလုံးတွေ့ရတယ်เนาะဒါတွေကပညာလုံးပြီးတော့အတွေးခေါင်တာပညာတော်ဆိုတာကိုမှန်မှန်ကန်ကန်သိတဲ့ပညာပုံเนาะဒါကအတွေးခေါင်တဲ့သဘောပဲအဲ့ဒါသူကအဲ့လိုမှငါဥစဉ်ယူစားတာမဖြစ်စေချင်ဘူးเนาะအဲ့လောက်တရားအတွေးမခေါင်းစေချင်ဘူးပေါ့เนาะအဲ့ဒါမြတ်စွာဘုရားဗုဒ္ဓဘာသာ၅ပါးလို့ဥစဉ်ပြောပြီးပြီဆိုအဲ့ဒီမှာမြတ်စွာဘုရားဟောတဲ့တရားတော်တွေကအများကြီးရှိတယ်အများကြီးတာမှာအကုန်လုံးမှတ်တမ်းတင်ပြထားနိုင်ဘူးเนาะဒါတချို့ကလည်းထာဂရဆရာဖွင့်ကြမှာပို့ပြီးတော့သိရတာဘယ်လိုထာဂရဆရာတော်ရှင်မဗုဒ္ဓဘာသာဆိုတာလည်းဥစဉ်ဗလာစီကထာဂရမှာရှိတယ်เนาะသူကလည်းသူကသူစိတ်ကူးရှင်မရှိတာမဟုတ်ပါဘူးဒါတွေကเนาะသူ့အထက်မှာရှိနေတယ်ဟလာရှင်မမဟိန္ဒမထေရှင်မမဟိန္ဒကိုအများကြီးပြီးစားဖြစ်ပါလိမ့်မယ်เนาะအတောကမင်းကြီးသားတဲ့ရှင်မမဟိန္ဒမထေအဲ့ဒီရဟနာရှင်မြတ်ကြီးလက်ထက်ကရှိနေတဲ့မဟာထာဂရာဆရှိတဲ့ပြုစီရထာဂရာလေးကိုအချင်းချင်းပြီးတော့ရေးတယ်တဲ့ဒါသူသုံးနဲ့ထာဂရာဆရာတော်သုံးနဲ့ဒါသူသုံးနဲ့ပြောရင်ရမ်းရကြသွားတယ်နော်ထာဂရာဆရာတော်သုံးနဲ့ဟဲ့လားစကလုံးရှိတယ်သူသူ့ထာဂရာဘာထာဂရာဆိုတင်ခေပထာဂရာဖြစ်ပါတယ်တင်ခေပထာဂရာဆိုတာဥစဉ်အချင်းလို့ပြောတာနော်ဥစဉ်နေ့တိုင်းတွေမှာနှပ်ပြီးပြဆိုရင်ထာဂရာချင်းကိုပြုုံတော့အဲမာတို့ဒီထာဂရာဆရာတော်ရှင်မဘုရောသားကဒီလိုမိတ်ရှိတယ်နော်အဲ့ကြတော့ရှင်မမိန်နာတို့မထကရှိနေတဲ့မဟာထကရာဆောက်ရတဲ့ထကရာကြီးတွေကိုအချင်းချင်းပြီးတော့ရေးတာဖြစ်တဲ့အတွက်ကြောင့်မို့ဒါဟာခိုင်မာတဲ့ဇာတ်ဖြစ်ပါတယ်။ဒါရှင်မမိန်နာတို့ဆိုတာလည်းအာတောကမင်းကြီးတဲ့အာတောကမင်းကြီးတဲ့ဆိုတာဥစ္စာမဝေးတော့ဘူးဗျာ။ဘုရားရှင်ကိုရောမြတ်ရနာပရိနိဘုရားပရိနိမှာဆိုနှစ်ပေါင်းဒါနာတော်နဲ့200မှာအာတောကမင်းကြီးဥစ္စာတတိယတန်ခါရနာတင်တာနော်။တတိယတန်ခါရနာနဲ့ပထမတန်ခါရနာနဲ့ဒုတိယတန်ခါရနာနဲ့သိမဝေးဘူး။ဒုတိယတန်ခါ100လောက်ပဲချတယ်သူက။ဘုရားပရိနိမှာဆိုရင်တော့100မှာဒုတိယတန်ခါရနာတင်တယ်။ဒုတိယတန်ခါရနာ100မှာ200မြောက်မှာတတိယတန်ခါရနာတင်တယ်။ဒါတို့ခုနကတို့နှစ်တရားစီချလို့ပြောလို့ရပါမန္တငါရခက်မှာခက်ကနေဒုတိယတန်ခါရနာခက်ဒုတိယတန်ခါရနာတင်းနေဆိုမှာဘုရားကိုမှီလိုက်တဲ့ပုံကိုယ်ရှင်ရှိတယ်ဥပမာပြရှင်မတပ္ပကာမိမထေရှင်နာနာရဲ့တပည့်နော်သူကတတော်120ရှိတယ်အဲ့တော့ဒုတိယတန်ခါရနာပြီးတော့တတိယတန်ခါရနာလည်းတအားမဝေးတဲ့တော့ဒါဘုရားဟောလို့ဥစဉ်ပြောလို့ရတယ်နော်
ဘုရားရှင်ကိုရောင်းပါရီကမမတန်းတင်ထားတာမရှိဘူးလို့နာဘုရားရှင်ကိုရောင်းမြတ်လိုက်တဲ့ကောင်မိလိုက်တဲ့ဆရာတော်တန်ကတော့အရှင်မြတ်တွေရဲ့အစဉ်အဆက်လက်ဆင့်ကံတင်ကြပို့ချခြင်းကိုမှုပြီးတော့နိမိပြီးတော့အဲ့ဒါထားရှိခဲ့တဲ့ထာဝရတွေဖြစ်ပါတယ်ဒီကြတော့ဦးဇင်းတို့ဒါမပဲ့သိမ့်ဘူးနော်အဲ့ဒါထာဝရမပဲ့သိမ့်ကြောင်းဦးဇင်းကပြောပြပြီနော်နောက်တစ်ခုဦးဇင်းတို့ဒီကတရားတွေကိုဘုရားဟောမဟုတ်ဆိုတော့ဦးဇင်းလည်းပဲစာတွေလက်လက်မိတယ်လိုက်ရှာကြည့်လိုက်ရှာကြည့်တော့နံပါတ်1မနက်မနက်အောင်ကန်းပေါ့မနက်အောင်ကန်းကိုဦးဇင်းတို့ဘယ်မှာတွေ့တယ်ဆိုမှာအဘိုးတော်ရဲ့ထာဂရာဇတ်ထာဂရာတို့ဇိနလင်္ကာရတိကာတို့မှာဒါတို့တွေ့ရတယ်နော်အဲ့တော့ဒီမဟာဘုရားထာဂရာဆိုတာလဲထာဂရာဆရာတော်ရှင်မဘုရောဒပြုစုတဲ့ဇေတာရဲ့သွားတဲ့ဒါထာဂရာကျမ်းကြီးဖြစ်ပါတယ်နော်နာရာဂိရိစင်နာရာဂိရိစင်အကြောင်းကိုဦးဇင်းတို့စုလောဝါပါဠိတော်တန်ခဗေဒကခန္ဓာခန္ဓာကနဲ့နောက်ပြီးအတိတိနိဗ္ဗာန်သုလဟန္တဇတ်မဟာအန္တဇတ်အဲ့ဒီမှာလည်းပဲလာပါတယ်အဲ့ဒါပဲလို့ရအောင်လို့စဉ်းစားကြည့်လေတကယ်လို့များအတိတိနိဗ္ဗာန်သုလဟန္တဇတ်မှာလည်းနာရာဂိရိစင်အကြောင်းကိုထာဂရာဆရာဝါရကိုပယ်ခြင်းလို့ပါဠိတော်မဟုတ်တဲ့အတွက်ကြောင့်ပယ်မယ်လက်မခံမှုဆိုရင်နေ950ဇက်တော်တွေဇက်တော်ကြီးဆယ်ဟုတ်အစားကြီးတဲ့ဒါရကတဲ့အကုန်လုံးကိုပယ်ပြစ်လိုက်ရမှလို့ဖြစ်သွားမှာနော်ဒါကဘယ်လောက်တရားအောင်ဟိုအဲ့လောက်တရားအောင်ဆိုတော့အတွေးမခေါင်ကြပါနဲ့ဟုတ်လားအရုပ်ကစင်စမာနာကိုဒါရကနိဗ္ဗာန်မဟာဘုရုမဇ္ဇမှာထင်ရှားလာရှိပါမဟာဘုရုမဇ္ဇအများကြီးပြတာနော်ဘုရုမပေါင်းတို့အဲဘုရုမပေါင်းတို့မဟုတ်မဟာဘုရုမဇ္ဇကကျတော့သူကဘာလို့ဆိုတော့ဖះအလောင်းတော်ကိုဆွဆွဲတာနော်ဒါပယ်လို့မရဘူးဘောနော်နံပါတ်၄အင်္ဂုလိမာလာအင်္ဂုလိမာလာကကျတော့ဦးဇင်းမဇ္ဈိမပါဏာသပါဠိတော်မှာလာပါတယ်နော်အင်္ဂုလိမာလာတော့ဆိုပြီးတော့နောက်တစ်ခုဒါလည်းဦးဇင်းတို့ဟိုဘလုံးမပဲတော့မဖြစ်ဘူးနော်ဟောတော့အင်္ဂုလိမာလာပြိတ္တိပါလေကအများကြောက်ဘူးပြဿနာဖြစ်ပါတယ်ဒါသစ္စကပရပိုက်အောင်ကသစ္စကပရပိုက်ကဦးဇင်းတို့ပြန်မလာတော့မဟာယမကဝေမူလပဏာသပါဠိတော်ဆုလကအဲ့မှာဆုလသစ္စကတို့တာမဟာသစ္စကတို့တာအဲ့မှာရှိတယ်နော်ဒါကြည့်ကြရဒီမှာကြည့်ကြပါဒါဦးဇင်းကကြမ်းကြုံနေတယ်ပြောလိုက်တယ်နံပါတ်ကနနောပဏာနာကနနောပဏာနာကတော့မူလပဏာသပါဠိတော်ထာဂရဒုတိယအောင်ဆောင်းမြတ်320ဘုဒ္ဓရီမထာဂရဒုတိယအောင်အဲ့ဒီဝိဒာနိဒေသအမှန်29ထေရဂါထာထာဂရဒုတိယ501ဒါပြတော့မောကလနာထေရဂါထာဝိသုဒိမေမဟာတိကဒီကျမ်းနေမှာလာရှိပါတယ်နော်ဒါရီယာဆရာတော်သံဃာတော်တွေစာတက်ပြတဲ့ဆရာတော်ကြီးတွေအများလက်ခံတော်တဲ့ကျမ်းတွေဖြစ်ပါဒါတွေပယ်လို့မရှိဘူးနော်ပယ်လိုက်ရင်ဆရာတော်ကြီးတွေထပ်တော်မှကိုကသိနေတယ်လို့ဒီလိုမျိုးအထင်ရောက်သွားမှာဟုတ်လားအဲ့တော့ဟိုပါဠိတော်မှာတိုင်းရမလာလို့ဆိုတာမျိုးဆင်ခြင်ပြေးလို့မရဘူးဒီလားဥပမာဒါဆိုမဟာဝိရုံရဲ့ကျမ်းကြီးကိုကျေးဇူးပြုစွာတဲ့ဆရာသံဃာနာဘုရားမြတ်ဆရာတော်ကြီးအဓိကပါနော်သို့တော့ဒါကဆရတ်တန်ခါရနာဆရာတော်ကြီးများအတည်ပြုထားတဲ့ကျမ်းစာတစ်ခုဖြစ်ပါတယ်။အဲ့တော့ဒီဆရာတော်ကြီးတွေကဦးဇင်းတို့နဲ့ယခုဝေဖန်ပြောဆိုနေကြတဲ့ပုဂ္ဂိုလ်တွေကပို့ပြီးတော့အသိဉာဏ်ဗဟုသုတကျမ်းကျင်နှက်ဆက်တဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်။ဒီလိုဆရာတော်ကြီးတွေကလက်ခံထားတဲ့ဟာလာအကြောင်းအရာတွေကိုဟိုပဲ့တယ်ဆိုတာကတော်တော်ကိုဦးဇင်းတို့အတွေ့အကြုံလွန်သွားပြီလို့ဦးဇင်းတို့ထင်တယ်နော်။ဦးဇင်းကတော့အထာဂရဝါရကိုလုံးဝမပဲ့သလိုထာဂရဆရာတော်ကလည်းလုံးဝကြည်ညိုတဲ့အတွက်ကြောင့်မလို့ဒါဦးဇင်းကတော့ဖျားဟောလို့ယုံကြည်ပါတယ်။ထာဂရဆရာကိုယ်တိုင်ကဒါဖျားရှင်တက်ကတကယ်ဖြစ်ခဲ့ပါတယ်ဖျားဟောလို့ဖွင့်ဆိုတာအတင်းလင်းဖွင့်ဆိုတာဖြစ်တဲ့တကြောင်ဦးဇင်းတို့မပေးပါဘူးနော်ဒါဖျားဟောလို့ဦးဇင်းကယုံကြည်ပါတယ်ဒါဖျားဟောမဟုတ်လို့ဒီတကောင်နော်ဒါကုမြတ်ထဝင်းရဲ့သခိုင်းမျိုးသခိုင်းတောင်ရောသောတာပန်ရက်ကလို့ပြောပါတယ်နော်ဒါကနေလည်းပဲဖျားဟောကိုမပေးစေချင်ပါဘူးဦးဇင်းတို့ပြောတာနော်သူများပြောတဲ့နောက်ကိုလိုက်ပြီးလွန်းဟိုကုမမြင်နိုင်မသိနိုင်ကုမကြွန့်ကျင်တဲ့ကိစ္စမှာအတွေးမခေါင်စေချင်ပါဘူးညာနော်ဒါတွေကိုဖျားဟောလို့ဟိုလက်ခံထားရုံနဲ့ဦးဇင်းတို့အကုသို့ဖြစ်မသွားပါဘူးနော်တရားတရားမဖြစ်ပါသေးဘူးစဉ်းစားကြည့်လေဒီအထက်ကရာတွေပါဠိတော်တွေကိုသူပယ်လို့မရပဲဟိုဒီနနဗရဏဆိုင်တာဝိသုဒိမထခရမှာလာတာနော်ဝိသုဒိမထခရမှာနင်းပြီးတော့ကျင့်ကျင့်သုံးကြတဲ့ပုံကိုယ်တွေဟောတချို့အရိယာပုံကိုယ်တွေဖြစ်တဲ့ရဟနာဖြစ်တဲ့စသဖြင့်ဒီနေ့ခေတ်မှာလည်းတရားနေမြင်ရတာပဲနော်အဲ့ဒါကြတော့ဒီထခရကြီးကိုဒီထခရမှာလာလို့မို့နနဗရဏငါးမင်းဝိထုကိုဖျားအောင်ပါဠိတော်တိုင်းရမလာလို့ငါတို့လက်မခံဘူးလုပ်လို့မရဘူးနော်ဒါဆိုဒီထခရကြီးအကုန်လုံးပယ်ရမှာလားဒါဒီထခရရဲ့လိုက်ကျင့်နေတဲ့ပုံကိုယ်တွေအကုန်လုံးမှားပြီလို့ပြောလိုက်ရဆိုဖြစ်သွားမှာပေါ့နော်ဒါအတုံးကိုလွဲချော်သွားနေတယ်နော်အနေများတဲ့ကိစ္စအဲ့တော့ဆိုတော့ဘကပြန်မှာဘကပြန်မှာအရောဆိုတော့တရကနိဗ္ဗာန်ဘဂဇတ်နဲ့စရုပ်ကနိဗ္ဗာန်ဒေသဒေသတော်ဝါဇပါဠိတော်နဲ့ပယုတ်ပါဠိတော်ဗြဟ္မာတန်ယုတ်ဘဂဗြဟ္မာတုတ်နောက်မူလပဏ္ဍပါဠိတော်ဗြဟ္မာနိမန္တိကတုတ်တို့မှာလာရှိပါတယ်။နောက်ပြီးနောက်တစ်ခုကဦးဇင်းတို့ပါတော့အာလဝကအာလဝကတော့သံဃာဝကတန်ယုတ်ပါဠိတော်သံဃာထာဝကတန်ယုတ်ပါဠိတော်မှာလာရှိတယ်ပေါ့နော်။နောက်သံဃာဝကတန်ယုတ်ပါဠိတော်ထကရာ269သုတနိဗ္ဗာန်ထကရာ212တုံးပါလေအသီးသီးလာရှိပါတယ်နော်။ဒါတွေကအများလက်ခံထားတဲ့ကျမ်းစာတွေမှာလာရှိနေတာဖြစ်တဲ့အတွက်ကြောင့်ဦးဇင်းတို့ဒါဘာမှတန်တရားဖြစ်နေစရာစောစောစောရကတက်စရာမရှိဘူး။ဦးဇင်းကတော့ဖျားဟောပါလောကဆင်းဆဲအေကံယုံကြည်ပါတယ်။ဒီလိုယုံကြည်တော့တဲ့ကြောင့်ဇုံတရားအကုသို့ဖြစ်စရာအကြောင်းလည်းမရှိပါဘူးနော်။ဦးဇင်းတို့စာမမလာတဲ့ကျမ်းစာတွေတော့တချို့လက်ခံနေကြတာပဲစဉ်းစားကြည့်လေ။ဦးဇင်းတို့ဘာတွေလက်ခံထားတော့ဆိုတော့ဒါဦးဇင်းတို့အများလက်ခံထားတဲ့ထာဂရာဒီကာတွေမှာတော့မလာဘူးနော်။ပါဠိတော်မှာလည်းမလာတဲ့ကိစ္စ။ရှင်းဥပကုတ်ကိစ္စနော်။ရှင်းလို့ကပါဠိတော်ထာဂရာမျိုးမလာဘူး။သို့တော့အများလက်ခံထားတယ်။
ရှင်ဘုရားကိုရဟန္တာတပါးတွေနဲ့ကြီးညိုတာဖြစ်တဲ့အတွက်အဲ့လိုပူဇော်မယ်ဆိုရင်ဘာမှဒါအကုသဖြစ်စရာအကြောင်းမရှိဘူး။ဒါမှမဟုတ်ရှုပ်ဆရာတော်ကြီးတရားရှင်ဘုရားကိုဟိုအတားအဆီးမပယ်ဘူးပေါ့နော်။ဘာမှအသက်ပြီးတော့ဟိုအပြစ်တင်တာပြောဆိုတာမျိုးမရှိဘူးပေါ့နော်။ရှုပ်ဆရာတော်ကြီးတရားဖြစ်တယ်ဦးစဉ်မှတ်သားဖို့ပါတယ်။ဒါဒီဆရာတော်ကြီးတို့လည်းပဲရှင်ဘုရားကိုဒါရဟန္တာတပါးတွေနဲ့ပူဇော်တာဖြစ်တဲ့အကြောင်းမလို့ဒါအပြစ်လို့မငင်းဆိုပါဘူး။နောက်တစ်ခုဦးစဉ်တို့ဘာလက်ခံတာဆိုတော့စောင့်ကြည့်တဲ့ကိစ္စဘုရားကိုယ်တော်မြတ်ကဒေါက်တာစတေကျင်တာမှာစောင့်ကြည့်ပြတယ်။ဟောဒါဘုရားကဒေါက်တာစတေကျင်ငါ့ခံပြီးပြလိုက်တဲ့အခါကျတော့ဘယ်လိုဖြစ်သွားလဲဆိုတော့အဲ့မှာ तू ကဦးစဉ်တို့အဲဘာဖြစ်သွားတော့ဆိုတော့မူးပြီးတော့လဲတယ်လေဘုရားတော်ကမူးလဲတယ်ခါတဲ့မူးပြီးတော့ဟိုတတိလွတ်ကင်းပြီးတော့ပြစ်လဲသွားတာမဟုတ်ဘူးနော်။ဖိုင်ရကလေးတစ်ခါဘုရားကလဲကြသွားတဲ့သဘောလေးပဲနော်။ဟိုလိုပြစ်လဲကြသွားတာမဟုတ်ဘူး။ဘုရားအောင်ရှိသေးတာဘယ်တော့ဒေါက်တာစတေကျင်တော့အဲ့ဒါမယောမတဲ့စောင်းကျိုးနှင်းဆိုပြီးတော့ဟာဒါကဦးစဉ်တို့ဒီနေရာမှာမဟုတ်တော့တခြားနေရာမှာမြတ်စွာဘုရားဟောတာဒေသနာတခုရှိတယ်နော်။စောင်းတက်ပြင်းတာကြွန့်ကျင်တာမထေတဘာကိုဘုရားဟောတာလားအဲ့ဒါရှိတယ်။အဲ့ကြတော့ဒီမှာကလည်းဦးစဉ်တို့ဒီစောင်းတီးတာကကြတော့ဘုရားရှင်ကိုယ်တော်မြတ်ဘုရားအောင်ကိုစောင်းတီးပြီးတော့ဟာနတ်တွေကသတိပေးရတယ်ပေါ့နော်။ဒါကြီးလည်းမယောနဲ့ဒါကြီးလည်းမတွန်းလုံးနဲ့ပေါ့နော်။ဒါကျင့်မှုရဘုရားကိုနီးပြတယ်ဆိုပြီးတော့လာတယ်။ဒါကဦးစဉ်တို့အများလက္ခဏာနဲ့ထာဝရတိကဒီမှာမလာဘူး။မဟာဘုရားဝင်မှာလည်းဦးစဉ်တို့မတွေ့ဘူး။နောက်ပြီးတော့ဗုဇိနထပကသနီမှာလည်းပဲဒါဦးစဉ်တို့မလာဘူး။နော်မလာတော့ဦးစဉ်ကတော့ဒါမဟုတ်ဘူးလို့ဦးစဉ်ကတော့ယုံကြည်တယ်ဒါလက်မခံဘူးဦးစဉ်ကဘာလို့လဲဆိုတော့ဒါလို့ဦးစဉ်နောက်ထပ်လက်မခံစရာအကြောင်းရှိတော့ဦးစဉ်တို့မြတ်စွာဘုရားကဟိုတဏ္ဍာပန်ဘုရားကုံတော်ရှိတယ်တဏ္ဍာပန်ဘုရားဆိုတာဦးစဉ်တို့ဆရာမကူတရားဘုရားနဲ့ကိုတော်နိုင်သိတာဒါဆိုရင်မြတ်စွာဘုရားကဒီနတ်သားကစောင်းလာတည်ပြတဲ့အကြောင်းလို့တဏ္ဍာပန်ဘုရားအဲခုံတော်နဲ့လွဲချော်ပြီးတော့နော်နိညွန်လမ်းပြတဲ့ဆရာရှိလို့ဒီတက်ဟိုအရရမညာရတဖုန်ညာတိုင်အောင်ရောက်ရှိပြီးတော့တပည့်ညူရညာတော်ရတာဘုရားပြေကိုရောက်တယ်လို့ပြောလိုက်လို့ဖြစ်သွားတယ်ဒါတဏ္ဍာပန်ဘုရားကုံတော်ကိုထိခိုက်ရရောက်တယ်ဒါဦးစဉ်လက်မခံဘူးနော်နောက်ရတော့ဘဟုတော်တိနတ်သမီးဆိုင်ညက်တဲ့ကိစ္စဒါမှလည်းပဲမဟာဝရဝင်ပါဠိတော်တို့နော်ဒီမှာရှိပါတယ်ဥစ္စခဏရှောက်ကြည့်လိုက်တယ်နော်မဟာဝရဝင်ပါဠိမှာလည်းမလာဘူးနောက်ပြတော့အဲဘောဓပါဠိတော်မှာလည်းမလာဘူးနောက်ပြတော့မဟာဝရဝင်မှာလည်းမဇိနတပကသနီတို့မူလမဟာဝရဝင်တို့ဆရာဥဒမတာမီးရေးတဲ့စာအုပ်တွေတို့စီတလေးတဲ့ဆရာတော်ဖျားကြီးရေးတဲ့ဇိနတပကအကြံနဲ့ဥစ္စံကုန်လုံးဖတ်ဘူးတယ်နော်ဒါတော့အဲ့ဒီမှာလည်းပဲဒီဆိုင်ညက်တဲ့ကိစ္စမလာဆောင်းရီးတဲ့ကိစ္စလည်းမလာနောက်တစ်ခုအဲ့ဒါဆိုသေးတယ်နော်ရှိုးဘုကဒါကုသိုလ်ရနေတယ်။စောင်းတိတဲ့ကိစ္စကတမန်တော်ဘုရားကိုထိခိုက်စေနိုင်တယ်။ဆိုင်ကြတဲ့ကိစ္စကမြတ်စွာဘုရားဒီလိုပြောတာ။ဒါဥစဉ်အရှင်မပြောတော့။အဲ့ဒါဆိုးတော့ဆိုစဉ်ပြောမယ်။အဲ့ဒါမှသုရတ္တိကိစ္စ။ဒါလုံးဝဖျားဟုတ်တယ်လို့ဖျားနဲ့လည်းဘာမှမဆိုင်ဘူး။ဒါကြီးကိုကြည့်မယ်။ဥစဉ်တို့အလွယ်ချော်ချုံချင်မှုတစ်ခုသာဖြစ်တယ်လို့ဥစဉ်ကပြောနေတယ်နော်။ဘာဖြစ်လဲလဲဆိုရင်ဒီမှုတစ်ခုဖြစ်တဲ့တော့ဆိုတော့သုရတ္တိကိစ္စကဘယ်လိုဖြစ်လာတော့ဆိုတော့ပိဋကသုံးပုံကိုသုရတ္တိနဲ့သမီးပါတယ်။မြင်မှုပါပါလို့ဖျားတကောင်းတိုင်းထဲမှာသုရတ္တိနဲ့သမီးပိဋကသုံးပုံကိုကန်နေတဲ့ပုံစံလေးနဲ့ထုတ်လာတယ်မြင်မှုလိမ့်မယ်နော်။လူရောကိုင်တာမဟုတ်ဘူးနော်ဟင်းသားရဲ့ပုံမှာသူရတဲ့နတ်သမီးကိုတင်ပြီးအဲ့ဒီပုံမှာဟာပြိတ္တကသုံးပုံလက်ထဲမှာကိုင်ထားတဲ့ပုံစံလေးဒါကလုံးဝလွဲချော်တဲ့ကိစ္စလေနော်ဒါကြတော့ဘလို့လွဲစုံဆိုတော့တကယ်ဘုရားရှင်သာသနာတော်အဆုံးမပြည့်တဲ့ပြိတ္တကသုံးပုံပရိယတ်တိသာသနာတော်ကိုဓမ္မရတဲ့တန်ခါတော်ဆင်းရဲတရားသာဦးဇင်းတို့ဆောင်ရွက်ကြရတာဖြစ်တယ်အဲ့တော့သူရတဲ့နတ်သမီးနဲ့ပြိတ္တကသုံးပုံဆောင်တဲ့ကိစ္စနဲ့တကယ်တော့ဘာမှမဆိုင်ဘူးဒါကဘယ်ရလာဆိုတော့ဦးဇင်းတို့ဟိန္ဒူဗြဟ္မဏဝါဒကလာတဲ့သဘောရှိတယ်ဟိန္ဒူဗြဟ္မဏဝါဒမှာသူကဟိုဗြဟ္မဏဘုံသားတွေကသူတို့ဗေဒဇံကနေရသပတ်တဲ့ဇရဲခါမှာတောင်းတောတဲ့ကမြစ်တမြင့်မှာဗောနော်အဲသူရတဲ့နတ်သမီးမြစ်ရှိတယ်နော်သူကအဲ့ဒီမှာသူကသွားပြီးမြစ်မှာသွားပြီးတော့ရသပတ်တဲ့ဇေကြတယ်တဲ့ဇရဲခါကမြစ်ကလည်းပဲတောတဲ့တောင်းတောတာရကြည့်တဲ့ဟိုတင်းကတာကတောတန်တောင်းတန်လေးနေဗောနော်အဲ့ဒီအခါကျတော့သူကအဲ့ပြိကအဲ့သူတို့ရဲ့တောတဲ့တောင်းမှာသွားကြတော့တခြားကံမကအာယုန်လည်းနေတာဗောနော်နေတော့စာတွေလည်းပို့ပြီးတော့မက်မီရဲ့ဗေဒင်းလည်းမပြောင်းပြက်ဘူးဒါနဲ့ဟာငါတို့ရဲ့ဒီဗေဒင်းဇံကနေကိုလာဒီကအစ်မနာသူတို့အတွေးခေါင်တာပါနော်ဒီမြစ်ကအင်မတန်တာယာတယ်အတန်လည်းတာယာတယ်ဘယ်ရံငယ်ရလဲလားကြည်ရတော့တာယာရှိတယ်တော်တော်ရင်းမြှူခင်းတယ်လည်းကောင်းတယ်အဲ့တော့ဒီမြစ်ကိုစောင်းတဲ့နတ်ကလည်းနတ်သမီးဖြစ်ရမယ်ဘယ်တော့တာယာရှိနေတာနော်ဒီစည်းတန်တွေလည်းတာယာလို့တရသူရတရားမန်ကတရနတိနော်တရဆိုတာအတန်နတိဆိုတာမြစ်ပဲအတန်တာယာတဲ့မြစ်လို့ပြောချင်တာသူကဒီစည်းတန်တွေခြင်းကတာရကအတန်တော်တဲ့တောင်းတာနဲ့တာယာလည်းပေါ့ဒီမြစ်ကိုစောင်းတဲ့နတ်ကလည်းနတ်သမီးဖြစ်ရမယ်အဲ့တော့ဒီဘေးတဲ့ဝေဒဇံကလည်းမမေ့အောင်ဒီနတ်သမီးကငါတို့စောင်းလျှောက်တာဖြစ်မယ်ဆိုသူတို့ကအဲ့လိုတွေးရနော်အဲ့ဒီကနေပြောစင်းတော့တရအဲတရနတိရနေပြီနောက်ပြတော့တရဝတိတရဝန္တုရသတိအဲဘေရင်သုံးပုံကိုနတ်သမီးစောင့်နေဆိုတဲ့အယူဆကနေပြီးတော့ဥစ္စာနောက်ဘလို့ဖြစ်သွားတော့ဆိုတော့ပိဋကသုံးပုံကိုပါတာဒီနတ်သမီးစောင့်ပါတယ်ဆိုပြီးတော့ဒီလိုတွေဖြစ်လာတာနော်အဲ့ဒါဒါကတော့လွဲချော်တဲ့ကိစ္စဒီဒဂွန်တိုင်းထိမှထားတယ်ဆိုတာတကယ်တပည့်ရှင်မြတ်စွာဘုရားကိုညီမပြီးတော့အောက်တိတစေတီနေနဲ့ဇေတော်တိထားပြူဆိုတာလေအဲ့တော့ဒီဒဂွန်တိုင်းကတချို့ဆိုရင်နော်ဖရာထတော်မြင့်နေတယ်လို့ဟာနော်အဲ့ဒါဒီနတ်သမီးရုပ်လူယူအဲ့တော့မြင့်မြင့်ကြီးတင်ပြီးတော့ထားတာကတော့ဖရာဟောလည်းမဟုတ်သလိုအင်မတန်လွဲချော်တဲ့ကိစ္စအပိဋကသုံးပုံကိုဒီနတ်သမီးကစောင့်ရှောက်မှာမဟုတ်ဘူးနော်တန်ဃာတော်ရင်းနဲ့ဓမ္မတွေကသာဝိုင်းအောင်စောင့်ရှောက်ပြီးတော့ထင်းထင်းကြရတာဖြစ်တယ်နော်ဒါဘာမှမဆိုင်ဘူးတကယ်နတ်သမီးနဲ့ဒီဇဝနာဟင်းနာမင်းရဲ့ဘုံမှာထားရတဲ့ဓမ္မတွေဟင်းနာတို့ကိုရှေးဆရာတော်တန်ဃာတော်ရင်းနဲ့ဓမ္မတွေခွန်တိုင်းထိတ်ပေါ်တင်တဲ့ဆိုတာအကြောင်းရှိတယ်နော်ဒါဘာလို့ဆိုတော့မြတ်စွာဘုရားဟောတဲ့ဇာတ်တော်တစ်ခုတည်းနော်
ဇဝနဟန္တာဆက်ဆိုပြီးရှိတယ်သူကအလောင်းတော်ဇဝနဟန္တာမင်းကနော်အင်မတန်လှည့်မြန်းလာသူကနော်သူ့ညီကနေနဲ့ပြည့်ပြန်တယ်နေနဲ့ပြန်တော့ဟာသူကနေချင်းနဲ့ချင်းမပြန်နိုင်တော့ဘူးဒါနဲ့သူကကယ်ပြီးတော့သူကသူကရန်ပြန်တဲ့ခါကျတော့သူနိုင်သွားတာနော်ဒါနဲ့ငါဒါအကျိုးမရှိဘူးဆိုပြီးတော့ဘယင်ထံသွားပြီးတရားဟောတဲ့ခါကျတော့ဘယင်ကြီးကတခါတည်းသူကဘာလို့ဆိုတော့အဲ့ဒီဇဝနဟန္တာမင်းကဒါနဲ့မင်းကြီးတဲ့ကျုပ်ကိုညနေဝိုင်းပစ်ပါဆိုညသမားတွေချိန်ပြီးတော့ပစ်ခိုင်းပစ်တဲ့ခါကျတော့ညနေဝိုင်းပစ်တာပဲသူတို့ဘာလို့မထိအောင်မပြစ်နိုင်ဘူးနော်သူကတခါတည်းချင်းဆိုပြီးတော့ပျောက်သွားပြီးတော့ညားတယ်ကောင်လို့သူ့လက်ထက်ရောက်သွားတာနော်ပြစ်တဲ့လူတွေပြစ်တယ်တပည့်နဲ့ပြစ်တာပဲသို့တော့အင်မတန်နှိမ့်နေတာနော်အာဒါနဲ့ဒါမြန်လိုက်တာဒါမြန်လိုက်တာဆိုပြီးတော့အံ့ဩကြတာပေါ့အေးဒီတက်မြန်တာရှိတယ်အဲ့ဒါပေစင်းတရားပဲဆိုတရားဟောတာရှိတယ်နော်အဲ့ဇဝနဟင်းနာမျိုးကိုပူဇော်တာနေနေဇီမန်းပြီးတော့တခုန်တိုင်းထိတ်မှာတင်းပြီးတော့ပေစင်းတရားအပြစ်ပေးတဲ့အနေနဲ့ဒါဥစဉ်တို့ထုလုပ်ပူဇော်တာလားကုသိုလ်ရပါတယ်နော်ဒါမှားတယ်လို့ပြောလို့မရဒီသူရတဲ့နဲ့တမီးကိုအဲ့ဟင်းနာမင်းကြီးထပ်မှာတင်လိုက်တာပါပါပြီနော်ဒီအရောင်အောင်ရစ်ပါလို့ဥစဉ်တို့မပဲလို့ဒီသူရတဲ့နဲ့တမီးကိစ္စနဲ့ပဲရမယ်ဥစဉ်တို့ဒီလိုပဲဒီဖြစ်တာဆိုပြည့်စုံပါပြီနော်အားလုံးတော်တော်များများကိုကျွန်မစိတ်ချမ်းသာနေပြည့်စုံနိုင်ကြပါစေ